Metta bhubha dukhan dina dukham duvadita vasa. Loki tadava lili komi bola lokadagava dvenai. Metta mezu dhaka metta dihu dhamme zu dhaka napambe jiti. Babada nini nyanya kathina kala daima. Bhubha ula kaya kainjain lai zvabwende hodu mocha madhu phipa se dhati. Meta bhubha dukha dina meta dihu dhamme zu dhaka napambe jiti. Wadi dato amo agoto basaluyo nabadadawadoti. Babada nini nyanya kathina kala daima. Dukhandu kose nabhyalo eisa phyen bhika jewa chandara muja base gaundati. ตอนต้องอย่าชอบเสร็จตะคู่นี่ดมลาวีย่อเสร็จง่ายยาจังกาละคนนายีต้องเสร็จง่ายมีนี่เฉยง่ายชาติเนาะยากงได้กงย่อเสร็จเวียนดาเจ้าได้มาเส้นจิ้มบาตอธรรมตะเป็นกูอีกคู่กาเมตตาอาทิตย์เมตตาปัฏฐานเนี่ยสัตว์เต็มพ้นเลยบาบี ဒီနေ့ညဓမ္မသဘင်ပွဲအခေရောက်ရှိလာကြတဲ့သူရာဆင်ပေါင်းတို့မသာနာယူဖို့ပညာကထာလို့ပြိတ္တယ်ညစာပြာဟောကြားတဲ့ဒေသနာအစီအစဉ်အနုဘုံဘိကထာဆိုတဲ့အဲ့ဒီကထာ၆ပါးထဲမှာတော့ဘုန်းကြီးတို့ဒီကနေ့ပြောတဲ့ကထာဟာမပါဝင်ဘူး သောသောသုတ်တံခမည်းများမှာဒါနကထာသီလကထာသက်ကကထာကာမနံအာဒီနဝကထာနိကမကထာသစ္စကထာလို့ကထာ၆ပါးဟောရမူထားတာရှိပါတယ်အဲဒီကထာ၆ပါးထဲမှာဒါနကထာသီလကထာသက်ကကထာအဲဒီကနေဟိုဘက်နောက်ရောက်သွားရင် ကာမနာအာရိနဝကထာကစပြီးတော့ဟိုဘက်နိခမကထာရောသစ္စကထာရောအဲ့ဒါတွေဟာပညာကထာကြီးပဲဖြစ်ပါဒီကနေ့အဲ့ဒီကထာတွေအားလုံးကိုဝုံသွားစီဖို့ပေါ့ပညာနဲ့ပတ်သက်တဲ့အပိုင်းကိုဝုံပြီးချုပ်ရင်းအားလုံးပညာကထာလို့မှတ်သားကြရအောင် ပညာလို့ဆိုတဲ့အဓိပ္ပာယ်ဟာဘုန်းကြီးတို့ညာဗုဒ္ဓရဲ့မူရင်းစကားပညာပါဠိစာပေပေါ့အဲ့ဒီပါပါသောကလေးနဲ့ညာကြီးစားတဲ့အတို့တိတွဲပြီးတော့ရေးထားတယ်ထဲကရှိနေတဲ့ပါသောကလေးရဲ့အဓိပ္ပာယ်ကအသေးစိတ်လို့အဓိပ္ပာယ်ရပကာရေနပါဠိဘာသာမှာပကာရေန ညာဆိုတဲ့အဓိပ္ပာယ်ကတော့ညာတိဇာနာတိပေါ့လေသိဤဒီလိုအဓိပ္ပာယ်ရှိတယ်အဲ့တော့ပညာဆိုတာပကာရိဏညာတိပဲအသေးစိတ်သိတဲ့အသိအဲ့ဒါကိုဘာခေါ်လဲဆိုရင်ပညာလုံးလုံးထွေးထွေးသိတဲ့အသိမျိုးမဟုတ်ဘူးပကာရိဏဇာနာတိတိ ပါကာရိဏညာတိဇာနာတိတိပညာပါကာရိဏအသေးစိတ်အခြင်းဓမ္မသဘာဝဓမ္မသဘာဝကိုပါကာရိဏအသေးစိတ်အခြင်းညာတိဇာနာတိတိဓာတိတိကသမတော်ကြောင့်ပညာပညာခေါ်ရရေလောဓာတဘာကောင်းသောမသမတ်တိုက်ပါပေကုန်သည်တိ Yasa vata tadaṁ siwe dhubbhinyo atama hitam. Eka ha siwe dhaṁ siyo bhinyo vantata sahino. Vekavaya nomya ucetato yasa jendu dhika dhubbhinyo bhinyo kinhleya. Atama hitam mimiya seko kausa di sau nainjeng alayimashipa.
ဝဒသတ္တံနိဗ္ဗာန်တရားရှိမြင့်ကြအောင်စေစည်းဝိယကေရသေရှင်အိဒသတ္တဘိညာကင်းသောပုဂ္ဂိုလ်ဤဝဒသတ္တံဇီဝိတံနိတယသေရှင်ခြင်းဒီနတယကြောင့်မပြည့်အချင်းဤပဲဘိညာဝဒသတ္တဘိညာနှင့်ပြည့်စုံသောပုဂ္ဂိုလ်ဤဇာယီနောမိမိဘဝကိုရှုနိုင်သုံးပတ်နိုင်သောပုဂ္ဂိုလ်ဤ ဧကဟဇိဝိတံတယေတမနမြတ်သေရှင်ယင်းမြတ်တိရှိပါပေ၏ဧတဇိဝိတံသောပညာပြည့်စုံသောပုဂ္ဂိုလ်ဤတယေတမနသေရှင်ယင်းမြတ်တိရှိပါပေ၏ဧတဇိဝိတံသောပညာပြည့်စုံသောပုဂ္ဂိုလ်ဤဝိသသတဇီဝနာတော်နှိပေါင်းတယေသေရှင်ယင်းထက်သေရောသာလုံးယင်းမျက်လာပြီတယ်ရေလောအထာနတုတို့ဆရာဖြစ်တော်မူသောဘုရားရှင်တော်တော်မြတ်သည်ဝေါ်စကရုဏာရှိရှု ဟောကြားတော်မူခဲ့ပါပေသည်။ပညာကင်းသောပုဂ္ဂိုလ်ဤနိတ္တယသေရှင်ခြင်းသည်ပညာနှင့်ပြည့်စုံသောပုဂ္ဂိုလ်ဤနိတ္တယသေရှင်ခြင်းသည်ပညာနှင့်ပြည့်စုံသောပုဂ္ဂိုလ်ဤနိတ္တယသေရှင်ခြင်းသည်။ ပညာကင်းသောပုဂ္ဂိုလ်ဤနိတ္တယသေရှင်ခြင်းထက်တံပိုးရှိလေဒီပါဠိတော်ဒါတော့ဒီတံပိုးဟာဗာလဲဆိုရင်ဒီပါဠိတော်ပြောတာကတော့ပညာပဲဒါတကယ်အလိုလိုသူတို့ဟုတ်ပြီပညာကင်းပြီးတော့များသက်ရှင်ရနိတ္တယပဲရှိရှိတထောင်ပဲရှိရှိအမှုတစ်ခုခုပြုပြီးတော့သက်ရှင်ဖို့လေပဲလူတကာဟာ ဆူတောင်းကြတယ်ကျမ်းမာဖို့လည်းပဲဆူတောင်းကြတယ်သိရှိခြင်းကျမ်းမာခြင်းခွန်အားကြီးခြင်းတော့ပါသေးတယ်အခေါ်ပလာနဲ့ပြည့်စုံဖို့လည်းဆူတောင်းကြတယ်အိုးအဲ့ဒီကောင်းမှုကိုအလှခံကြတဲ့လူကံပုဂ္ဂိုလ်ပေါင်းတို့ကလည်းပဲဟိုတို့လူတဲ့ဒီတပည့်တရားဓမ္မတွေသိရှိကျမ်းမာပါစေခွန်အားနဲ့ပြည့်စုံပါစေဝစီတပါးချမ်းသာပါစေအသိဉာဏ်နဲ့ပြည့်စုံပါစေငါမျိုး အလားမင်္ဂလာစကားဆိုတော်မူကြတယ်။အဲဒီဆူတောင်းတဲ့ဆူပေးအသက်ရှင်ဖို့နဲ့ကျမ်းမာဖို့ဆိုတဲ့စကားပရိသတ်ရဲ့ဒိဋ္ဌိစင်္ကြန်ရေကြီးပြီးတော့အသက်ရှင်နေလို့တော့ဒါအကျိုးမရှိဘူး။ပညာနဲ့ပြည့်စုံပြီးအသက်ရှင်မှပရိသတ်ရဲ့ဘဝဟာတန်ဖိုးကြီးမာတယ်။ အဲ့ဒါကြောင့်မို့လို့သက်ရှိခြင်းနဲ့မှတွဲဖက်ပြီးတော့နောက်ကဘာပါရမလဲဆိုလို့ရှိရင်အသိဉာဏ်ရှိခြင်းဆိုတာပါအသိဉာဏ်သာပြည့်စုံပြီဆိုလို့ရှိရင်အသက်တူလေးပဲအဲ့ဒီအသိဉာဏ်ကသူ့ဘဝရဲ့တန်ဖိုးကိုမြင့်သွားတယ်အသက်တွေရှိပြီရှိတော်လည်းပဲပညာကြီးရင်တော့ဘဝရဲ့တန်ဖိုးဟာအဲ့ဒါတက်မလာဘူးတန်ဖိုးကြတယ် ဒီလိုဒီနေ့အားလုံးဒီဒေသနာတော်ကတည်တွန်းတာကတော့ပညာဒီပါဠိတော်မှာယောဇာဝဒသနာဇီဝေဓုပ္ပညောအတ္တမဟိတောဧကဟဇီဝိတံသေယောပညာဝန္တသာဇာယိနောအသိစိတ်သိတဲ့အသိဒီပညာလို့ဆိုထားတယ်အဲ့ဒီပညာနဲ့ပြည့်စုံရင်ဘဝမှာဘယ်လောက်ပဲသိရှိရှိဖို့တန်တယ် ဟုတ်ပြီအသေးစိတ်အမှားကဘာတွေလဲဘာကိုသိစေပြီးဖို့လဲဆိုရင်ဟောသာသနာတော်တွေမိတိနေထိုင်တဲ့အခါတော့ပြည့်စရာတွေကအလုံးများပဲဓမ္မနဲ့အာဓမ္မပြည့်တယ်ဒါသိဖို့လဲလိုတာပဲဓမ္မဆိုတာဘာလဲအာဓမ္မဆိုတာဘာလဲဟောကံမနဲ့ဝိပါကဟောလားကံနဲ့ကံကြီးအကျိုးဒါလည်းပဲသိဖို့လိုတာ ဩကာရဏဖလဟောလာအကြောင်းနဲ့အကျိုးဒီလိုလည်းပဲသိဖို့လိုတာနာမနဲ့ရူပဟောလာနန္တရားနဲ့ယုတ်တရားဒါလည်းပဲသိစရာပဲသိခြင်းစရာတွေသိအပ်ထားတွေဟာမြတ်ဗုဒ္ဓသာသနာကြီးညိုမိခိုးနေတဲ့လူတွေအတွက်ယုံများစွာပဲအဲ့တော့ကာရဏကာရဏတို့ဓမ္မဓမ္မတို့နာမတို့ရူပတို့ကံမတို့ဖလတို့ အဲ့ဒါတွေမကသေးဘူးအပြည့်ဆုံးအသိကိုပြောရမယ်ဆိုရင်ပရိသတ်ရဲ့သစ္စာတရားကိုသိပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကဘဝခရီးပြီးဆုံးသွားတယ်။
ဘဝခကြီးကိုအဆုံးသတ်စေတဲ့ပညာဟာသစ္စာကိုသိတဲ့ပညာပဲသစ္စာဉာဏ်ပဲအဲ့တော့အမြင့်ဆုံးအသိဟာပရိသတ်ရဲ့ဘာလဲဆိုရင်သစ္စာကိုသိတဲ့အသိပဲဖြစ်အဲ့တော့သစ္စာဆိုတဲ့ဥစ္စာဟာဘယ်မှာလဲနေတယ်မလားလတယ်မလားကောင်းငယ်မလားမြေကြီးတယ်မလားပင်လယ်တယ်မလားလို့မေးလို့ရှိတယ် ဣမသမေယေဝကလေဝရေဗျာမမတေသဝိညာဏကေသမနကေလောကေစေဝပိယံပေမိလောကသမုဒယေဇာလောကနိရောဓေဇာလောကနိရောဓဂါမိနိသဗတိပဒဝရာမိညဇောပြကိုရောမြတ်ကသစ္စာဆိုတဲ့အမတရားကိုဣမသမေယေဝကလေဝရေဗျာမမတေ in this very fathom long body တလမြပါရှိသောဤကိုယ်ထဲမှာ and to proclaim the truth of suffering ဒုက္ခသစ္စာဆိုတာကိုလည်းပဲဒီတလမြရှိတဲ့ကိုယ်ထဲမှာပဲဟော and to proclaim the noble truth of the cause of a suffering သမုဒယသစ္စာဆိုတာလည်းပဲဒီတလမြရှိတဲ့ကိုယ်ထဲမှာပဲဟော and to proclaim the truth noble truth of the cessation of suffering Nirodha Tissa Sudale, Ditalamya Shide, Kurebe Hot. I do proclaim the way that lead into the cessation of a suffering. Mega Tissa Sudale, Ditalamya Shide, Kurebe Hore, Rohi Dada, Dota, Erima, Hota. Rohi Dada Sudha, Dako Alunjiri, Naba. ရသောဘုရားထံမှောက်ရောက်လာပြီးတော့သူသည်လျှောက်တယ်တပည့်တော်ဘဝတစ်ခုမှာတကူကြီးတဲ့ယသိတယောက်ဖြစ်ဖူးတယ်ရောဟိတတယသိပါဘုရားတပည့်တော်တွေးကြည့်တယ်ဒီကဘာလောကကြီးဘယ်မှာစပြီးဘယ်မှာဆုံးတယ်လဲကဘာလောကရဲ့အစနဲ့ဆုံးကိုရှာအောင်မင်းဆိုပြီးတော့ တခုအဘိဓိကိုအသုံးချပြီးတော့ကောင်းကင်မှာပြန်၍ဆက်ကြဝလာတွေကိုတခုပြီးတခုပတ်၍ရှာလိုက်တာအသက်သာသေသွားရောဆက်ကြဝလာရဲ့အဆုံးကိုရှာမတွေ့ခဲ့ဘူးဆက်ကြဝလာတခုပြီးတခုတွေ့တယ်အဲ့ဒီသူရဲ့ရှာဖွေးပုံရှာတော်ပုံပေါ့လေဆက်ကြဝလာရဲ့အစနဲ့အဆုံး ရသေးဘွားကနေနတ်ဖြစ်ပြီးတဲ့အခါဇေရောကြောင့်ဘုရားပွင့်လာတော့သူလာလျှောက်တာသူဒီလိုရှာဘူးတဲ့အဆုံးမရခဲ့ဘူးတဲ့အဲ့ဒီရောဟိတသနတ်သားကိုဘုရားကပြောတာဟေ့မင်းရှာပုံရှာနီးမှားနေပြီလောကရဲ့အစလောကရဲ့အဆုံးဆိုတာကို ဆက်ကြဝလာပတ်ပြီးတော့မရှာရဘူးတလံမြတ်ရှိတယ်ကိုယ်ထဲမှာရှာအဲ့ဒါလို့မိန်ချမ်းပြီးတော့ဣမသမေယေဝကလေဝရေပြာမမတေသဝိညာဏကိသမနကိလောကေစီဝပညာပေမိလောကရဲ့အစနဲ့လောကရဲ့အဆုံးကိုခန္ဓာအပြင်ပဲထွက်ရှာလို့မတွေ့ဘူးတဲ့ လောကရဲ့အစဆိုတာကိုရောအဆုံးဆိုတာကိုရောအဆုံးသွားတဲ့မိလန်းကိုရောလောကကြီးပဲလို့စဆိုတာတွေကိုရောအဲ့ဒါပြည့်ပြည့်ခန္ဓာမှာရှာတလံမြတ်ရှိတဲ့ကိုယ်ထဲမှာရှာရင်အကုန်လုံးတွေးနိုင်တယ်ဆိုပြီးတော့မြတ်ဗုဒ္ဓပြောတယ်အဲ့ဒါပညာအဲ့ဒါကြောင့်ဣမသမေယေဝကလေဝရေဗျာမမတေတလံမြတ်သာရှိတဲ့ခန္ဓာကိုယ်ထဲမှာ လောကေစီဝပညာပေမိလောကဆိုတာကိုလည်းခန္ဓာဖယဟောတာပြီးပြီလောကသမုဒယေစာပညာပေမိလောကရဲ့သမုဒယကိုလည်းဟောတာပြီးပြီလောကနိရောဓေစာပညာပေမိလောကရဲ့ဆုံးကိုလည်းဟောတာပြီးပြီလောကနိရောဓဂါမိနိဉ္စပရိပဒံလောကအဆုံးကိုသွားတဲ့ မီလန်ကိုလည်းဟောတာပြီးပြီဒီလေးချက်ကိုမြတ်စွာဘုရားလောကသမုဒယလောကနိရောဓ
နောက Nirodha Gamini Patipada စကလုံးလေးတွေကဓမ္မစကြာမှာဖတ်ကြည့်လိုက်တော့ဒုက္ခဒုက္ခသမုဒယဒုက္ခ Nirodha ဒုက္ခ Nirodha Gamini Patipada ဒီလိုတွေ့တယ်ဒီသုတ်တန်ကြတော့လောကသမုဒယလောက Nirodha လောက Nirodha Gamini Patipada ဒီလိုဟောအဲ့ဒါဆိုရင်ပရိသတ်ကြီးကဒါပညာပိုင်းမှာနားလည်ရမှာကလောကဆိုတာဒုက္ခဒုက္ခဆိုတာလောကဒီစလုံးနှလုံးကစလုံးသရေဘုံခေါ်ဘုံကြီးသာကွဲတာတဲ့အသေးပေတော့အတူတူပဲတဲ့လောကဆိုတာဘာလဲဆိုရင်ဒုက္ခပဲအဲ့ဒီလိုနားလည်ရင်ပရိသတ်ကြီးဒါပညာတတ်တဲ့ခေါ်လောကရဲ့သူတိုင်းရဲ့အဓိပ္ပာယ်ကတော့ပစ္စည်းချင်းထပ်တလဲလဲပစ္စည်းချင်းလို့အဓိပ္ပာယ်ရှိတယ်လောကဆိုတာမြေလောကလားနတ်လောကလားငရဲလောကလားတိစ္ဆာလောကလားပိဋ္တလောကလားအတုတကယ်လောကလားကာမလောကယူပလောကအာယူပလောကတတ္တလောကသင်္ကာရလောကဩကာသလောကဇလုံးတွေအများကြီးရှိလိမ့်မယ်နော်ဒီကနေ့ခေတ်လို့ပြောရင်တိလောကအနာဂတ်လောကပိစုပန်လောကဘဝရင်းရှင်လောကဘုရင်လေးလောကဆိုရှင်လေးလောကအများကြီးရှိလိမ့်မယ်စလုံးလေးဘာတွေပဲဖြစ်ဖြစ်လောကဆိုရင်ဘာလဲဆိုပစ္စည်းတာထက်ခါထက်ကပစ္စည်းတာတဲ့ဒိဗေတာပစ္စည်းခြင်းထက်တယ်လည်းပစ္စည်းခြင်းဒီဘာလဲဆိုရင်ဒုက္ခအဲ့ဒီဒုက္ခရဲ့ချုပ်ခြင်းဒုက္ခ Nirodha အဲ့ဒီဒုက္ခရဲ့အကြောင်းဒုက္ခသမုဒယအဲ့ဒီဒုက္ခချုပ်ခြင်းကိုသာတဲ့သဝေတုဒီဆက်စည်းခြင်းတော့မဆက်ပါတဲ့ဒုက္ခချုပ်ရကိုသွားတဲ့နိလန်ဒါလေးချက်အဲ့ဒီလေးချက်ကိုအလုံးနားလည်ကြတာကဘာလဲဆိုရင်သစ္စာအဲ့ဒီသစ္စာကိုသိတဲ့ဉာဏ်ကိုရရင်ဘောမဟုတ်ပညာကိုရရင်ဒီပုဂ္ဂိုလ်ကပညာတတ်ပုဂ္ဂိုလ်ပဲတကယ့်ပညာတတ်အထောအထိပညာကိုဘယ်မှာသင်မလဲဆိုရင်အဖြေကရှင်းသွားတယ်မိမိကိုယ်ပါပဲသင်ရအဲ့ဒါကြောင့်ဒီကနေ့အလားကျောင်းအမျိုးမျိုးပေါ့ primary school တို့ middle school တို့ high school တို့ college university institute အမျိုးမျိုးသောကျောင်းတွေသင်နေတဲ့ပညာကအဲ့ဒီသစ္စာကိုစိုက်တဲ့ပညာမျိုးမဟုတ်ကြဘူးအဲ့ဒီသစ္စာကိုစိုက်တဲ့ပညာမျိုးမဟုတ်ခဲ့ရင်လူပုဂ္ဂိုလ်တွေပညာတတ်တယ်လို့ဆိုပြီးဆိုတော့လည်းပဲတကယ်ပညာတတ်မခွန်နိုင်ခြေပြားကလည်းသပင်ပြားသပင်ပြားကလည်းခြေပြားတလံမြသာရှိတဲ့ဒီလောကတစ်ခုရဲ့အတွင်းမှာကိုလောကလေးနဲ့ကိုပေါ့သပင်ပြားမှာခြေပြားခြေပြားကသပင်ပြားတလံမြသာရှိတဲ့ဒီလောကကလေးတစ်ခုရဲ့အတွင်းမှာကိုလောကလေးရဲ့အတွင်းမှာဒီလေးချက်ကိုပိုင်ပိုင်နိုင်နိုင်အသေးစိတ်ဖြင့်သိပြီဆိုရင်ဒီဘက်ကဟာဒါပညာတတ်ပြီအဲ့ဒီပညာမျိုးကိုမရသေးသေးအသက်ရှိနေတဲ့ကြာဒီအချိန်ဒီပဲဒီပညာမျိုးတက်သိပြီးမှအသက်ရှိရင်တရက်တမနဲ့အသက်ရှိတော်လဲအဖို့တန်နေလို့ရောဇဝတတတံဇီဝေဒုပညောအတမဟိတောဧကဟဇီဝိတတိယောပညာဝန္တတဇာယိနောရောဇခြင်းသူဒီကဒုပညောပညာကိလယအသမဟိတောမိမိရဲ့စိတ်ကိုကောင်းစွာတည်ဆောက်နိုင်ခြင်းအလျင်မရှိပဲဝောသတတ္တဇီဝိယာနိပေါင်းတရားသက်ရှိရာဤတတ္တဇီဝိတံထောသူဤနိတရားသက်ရှင်ခြင်းသည်နတ္တယကျိုးမပြည့်ခြင်းသည်ဒေယဝတ္တပညာနှင့်ပြည့်စုံသောပုဂ္ဂိုလ်ဤဇာယိတောတဲ့ပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကနောက်ဘာလုံးနဲ့လဲဆိုရင်ဇာယိတဲ့ဒါလည်းပဲလွန်မွန်မြတ်တဲ့အဓိပ္ပာယ်လွန်ကောင်းတဲ့အဓိပ္ပာယ်ပညာပြည့်စုံလာပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကဇာယိဇာယိဆိုတာကရှုတာသုံးသတ်တာကိုဇာယိခေါ်အလေးနဲ့အမြင့်ဆုံးအနေနဲ့ပြောလို့ရှိရင်တော့လက်ခဏာကိုရှုတာဟာအဲ့ဒါဇာယီပဲဇဝေဇရေလို့ဘုန်းကြီးတို့ပရိသတ်ကြီးပြောနေတဲ့စကားမှာလက်ခဏာကိုသုံးသပ်တဲ့ပညာအဲ့ဒီပညာထဲမှာဒီစိတ်ဝင်းနေဒီဘက်က
ဒါဇာယီပဲဇာဝင်စားတာကောင်းငင်ပြန်ပြန်မပြန်ပြန်ကောင်းငင်တော့ထပ်ပြန်ခြင်းမပြန်ခြင်းကဒါအရေးမကြီးလားမိမိရဲ့စိတ်နဲ့ပညာနဲ့ပညာနဲ့စိတ်နဲ့တွဲပြီးတော့ရှင်းနေတမျိုးပြောတာပညာထဲမှာစိတ်ဝင်နေခြင်းစိတ်ထဲမှာပညာဝင်နေခြင်းအဲ့ဒါဟာဇာဝင်စားနေတာဒါဇာယီပဲဒီတော့အဲ့ဒီပညာကဘာကိုရှုတယ်လဲလို့ဆိုလို့ရှိရင်အမြင့်ဆုံးပေါ့ဗျ Higher stage အနေနဲ့ပြောရင်တော့အဲ့ဒါကလက္ခဏာရှုတာ characteristic of a mind meta နန္ဒရယုတ်တရားနှစ်ပါးရဲ့လက္ခဏာကိုရှုတာဘယ်တော့ရှုမလဲဆိုလို့ရှိရင် from feet to head ပေါ့ from head to feet within very federal body တလံမြတ်သာရှိတဲ့ဒီကိုယ်အတွင်းမှာခြေပြားကဆိုရင်ဒီထဲမှာပဲဘုရားကရောဟိတတနာသာကတော့စိတ်ကြဝလာတစ်ခုပြီးတစ်ခုပတ်ပြီးတော့ရှုတယ်ရှာတယ်မတွေ့ခဲ့ဒီကနေ့မြတ်ဗုဒ္ဓရဲ့သာသနာတော်နဲ့ကြီးညိုမိကုန်နေတဲ့ဘုန်းကြီးတို့တပည့်တရားမတွေပညာသင်ကြားရာတက္ကသိုလ်ကျောင်းကြီးဟာခြေပြားကနေသဘင်ပြားဒီကိုယ်လေးတကူသုံးမဟုတ်ရင်ဒီတလောကအတွင်းဟာအဲ့ဒါကိုပညာသင်ရာကိုကျောင်းတော်ပဲတဲ့ဒီထဲမှာပဲအလုံးသင်ကြပြီးတော့သစ္စာဆိုတဲ့ဉာဏ်ကိုရောက်ယူရအဲ့ဒါဟာဘယ်လူအကလိုက်ဘဝရဲ့တံပိုး essence of life ပေါ့ဘဝရဲ့အနှစ်ပါရအဲ့ဒါပညာကရမှာဘုရားတို့ကအဲ့ဒါသစ္စာတို့ရောက်တဲ့ပညာမျိုးကိုဒါအမြင့်ဆုံးဆိုတဲ့အဲ့ဒါဇာယီဆိုတဲ့နေရာမှာလက္ခဏာကိုရှုတယ်ဆိုတော့ဒါလည်းအမြင့်ဆုံးပြောတာအဲ့ဒီလက္ခဏာကိုရှိတဲ့အမြင့်ဆုံးပညာတို့တက်ဖို့ရအတွက်ဟိုးအနှိမ့်ဆုံးပညာကစတယ်ကသူပညာတက်ဖို့ရအတွက်ဟိုးကိန္ဒာဂါရီဆိုတဲ့ဟာလမူဇူเจ้าကစတာလေအဲ့ဒါမျိုးပဲတဲ့အမြင့်ဆုံးပညာပင်မဲ့ပုဂ္ဂိုလ်ဟာအနှိမ့်ဆုံးပညာကစအထက်ဆုံးတက်ကိုတက်မဲ့ပုဂ္ဂိုလ်ဟာအောက်ဆုံးဒီကတိကစအောက်ဆုံးဒီကလေးမရှိရင်ဘောဓိကိုတက်လို့မှမဖြစ်ပဲအဲ့တော့အောက်ဆုံးပညာကအခြေခံပညာပေါ့လေ basic education ပါလဲဆိုလို့ရှိရင်လေဇာယီပုတ်အယရှုတာသုံးသတ္ထဆိုတာမှာဘုရားပိသကိုကိုကိုသေချာရှုကြည့်ငါသည်ဘာလဲဘင်းကုန်းလေးထုတ်ပြီးတော့ဘုဘက်ကအဖြစ်မှန်အောင်ထုတ်ပါနောက်ဒုတိယမိကုန်းတစ်ခုမေးကြည့်ပါငါသည်ဘယ်မှာရှိသလဲအဲ့ဒီအမေမေးမိတဲ့အခါဟိုဘက်ကအဖြစ်မှန်အောင်ထုတ်ပါနောက်တစ်ခုကငါဘာဆုံးရမလဲမေးပြီးတော့ဟိုဘက်ကအဖြစ်မှန်အောင်ထုတ်ကြည့်ပါငါသည်ဘာလဲငါသည်လူပဲဆိုလို့ရှိရင်ပြိဿရဲ့အဲ့ဒီလူရဲ့အဓိပ္ပာယ်ကိုအဲ့ဒါပြိပိသသဟဲ့လားသီရိမိမိနားလဲအောင်ဒါလုပ်ဖို့လုံသွားပြီတရိစ္ဆန်ဆိုတဲ့အကောင်ကြတော့လူတွေမတွေ့ဘူးတိရိစ္ဆန်ဆိုတဲ့ဇလုံးကိုကြည့်လေတိဆိုတာသုံးခုပဲအိဆာဆိုတာကလိုလားတဲ့သုံးခုတည်းပဲသူတို့လက်ခံတယ်ကျန်တဘာမစင်တော့စားမယ်အိမ်မယ်ကာမဂုဏ်ခံစားမယ်အဲ့ဒီသုံးမျိုးပဲနားလေတဲ့သတ္တဝါကိုတိအိဆာခေါ်တာပဲຢာကောက်ကလေးကြားတဲ့ထက်လိုက်တော့ဒါတရိစ္ဆန်သုံးမျိုးနဲ့လက်ခံတဲ့အကောင်အဲ့ဒါကြောင့်မလို့မေးပါ what i am ငါပါလေငါလူဆိုလို့ရှိရင်တော့အဲ့ဒါလူအသေးပဲပြည့်စုံအောင်ဒါပညာ basic education လူကဘုန်းကြီးတို့ပါဠိစာပေမှာမနုဿဒီလိုခေါ်တယ်မနုဿမှာမနရဲ့ဥဒ္ဒရဲ့ဒီပါဠိစလုံးလေးနှလုံးတွဲထားမနကအသိဥဒ္ဒကအသိရှိတယ်တတော်ဘာသိတယ်လေဆိုလို့ရှိအနည်းဆုံးပေါ့အနည်းဆုံးသိရမှာဘာသာပုံညံမနတိဇာနာတိတိမနုဿဘာသာပုံညံမကောင်းမှုနဲ့ကောင်းမှုဒီနဲ့ခုကောမနတိဇာနာတိတိသိတတ်၏အဲ့ဒါကြောင့်မနုဿမနုဿခေါ်မယ်လူလို့ဗမာစကားပြောတာဗုဒ္ဓစကားကမနုဿာလို့ခေါ်မနအသိဥဒ္ဒအသိရှိတဲ့တတ္တဝါဘာသိတယ်လဲစာမေဆိုတာသိသလား
လူတွေလည်းသိပါတယ်သိစ္ဆာနေလည်းသိတယ်အိမ်မဲဆိုတဲ့ကိစ္စကောဒါလည်းလူတွေလည်းသိတယ်သိစ္ဆာလည်းသိတယ်ကာဘကောခံစားမယ်အဲ့ဒါကောဒါလည်းလူတွေလည်းသိတယ်သိစ္ဆာလည်းသိတယ်လူအသိအဲ့ဒါနဲ့မပိုဘူးဆိုရင်အဲ့ဒီလူဟာလူသိစ္ဆာဖြစ်သွားတယ်လူအသိအဲ့ဒါနဲ့ပိုဘူးဒီလောက်ပဲလက်ခံတဲ့လူမျိုးဆိုရင်ဒါဟာလူသိစ္ဆာဖြစ်သွားတယ်အဲ့ဒါလူအသီးကအဲ့ဒီ၃မျိုးကိုဖယ်ထားပြီးတော့အနည်းဆုံးနှစ်ခုသိရမယ်ပါပနဲ့ပုံညပါပမကောင်းမှုအီဗောပုံညကောင်းမှု Golden Evil ပေါ့မကောင်းမှုနဲ့ကောင်းမှုအဲ့ဒါကို Indeed Understand အသေးစိတ်ကလေးသူသိတယ်တရားဖို့ဒါကြောင့်မို့လို့ This being is called not မနှုတ်ဆာဒါကြောင့်ဒီသတ္တဝါမျိုးကိုမနှုတ်တာလူလို့ခေါ်တာမကောင်းမှုလည်းသိတယ်ကောင်းမှုလည်းသိတယ်ဆိုရင်အဲ့ဒါဟာလူပဲမကောင်းမှုကိုအကောင်းလို့သိနေမယ်အကောင်းကိုမကောင်းလို့ပြောင်းပြန်သိအဲ့ဒါလူမဖြစ်ဘူးတဲ့မကြမ်းနေပြီတော့ကာလ3-4လလောက်ကြာသွားပြီလို့ထင်တယ်အမေရိကန်ပြည်တော်စုဟုတ်လားကော်လိုရာဒိုပြည်နယ်ဒင်ပါတို့ကထက်တန်းချောင်းတစ်ချောင်းပါသောသားတရားကသူ့အတန်းနဲ့ရှိတဲ့ကျောင်းသားတွေကိုဆက်တန်းနဲ့ပြစ်တယ်။အေးအေးဆေးဆေးပြုံးပြုံးပျော်ပျော်လေးပြစ်တာ။သောသားတွေသိလိုက်တာ24ယောက်။အဲ့ဒီကလေးကိုပလိကဖမ်းပြီးတော့ဆစ်တယ်။ဒီကောင်ယူနေသလား။ခြေချောင်းမူးနေသလား။ဟုတ်လား။ခြေဝင်ဆွဲနေသလား။ဘာလဲဆစ်လိုက်တော့။ဘာမှမပြီးဘူးအကောင်းပဲ။ not abnormal မဟုတ်ဘူး။ normal ပဲ။သူ့စိတ်ဓာတ်ဟာမူရင်းတိုင်းပဲရှိတယ်။အဲ့တော့သိကြည့်တယ်ဘာကြောင့်ဒီလူတွေကိုအကြောင်းသူကြောင်းသားချင်းချင်းဘာလို့တလို့ရဲ့ဆက်ဆက်သတ်တုံးလို့ဆိုတော့သူပြောတာ crime is way to fame ရဇုံးမှုလွန်ကျူးခြင်းသည်ထင်ပေါ်ကြောကြားမှုနီးလန်းတစ်ခုပဲတဲ့သူဒါပြောအဲ့တော့ထင်ပေါ်ကြောကြားခြင်းလို့သူဒါလောက်ရမကောင်းမှုကိုသူအကောင်းဆိုပြီးတော့လောက်အဲ့တော့ကြောကြားဆိုတာနှမျိုးရှိတာပဲမကောင်းမှုနဲ့လည်းကြောကြားလို့ရတယ်ကောင်းမှုနဲ့လည်းကြောကြားလို့ရတယ်အဲ့တော့ဗာနဲ့ပဲကြောကြားသူကကဘာကြောသွားရင်သူကျင်တဲ့သူ့ဘန်းချုပ်တာတဲ့အခန်းထဲမှာတယ်လီဗီရှင်းတို့သတင်းစာတို့မဂ္ဂဇင်းတို့ပုံပေးထားတယ်တယ်လီဗီရှင်းထဲမှာကြည့်နေတယ် channel ပေါင်း80လောက်လွှင့်နေတိုင်းပြည်မှာ channel 20အစိတ်လောက်ကတနာယီတစ်ချိန်တစ်ချိန်သတင်းလွှင့်တယ်သတင်း channel လည်းတည်ရှာရှိအဲ့ဒီတည်းမှာသူကကြည့်လိုက်တော့သတင်း channel မှာတော်ကြလာပြီသတင်းဆိုလွှင့်လိုက်ရင်သူ့ပုံလေးနဲ့သူပြောတဲ့စကားသူ့တပ်ပုံလေးနဲ့သူပြောတဲ့စကားတက်တလဲလဲပါသူ့တပ်ပုံလေးပေါ်ပြပြီးတော့သူ့တနက်ကလေးဖေးကထောင်လို့ crime is a way to pay တတ်ချင်းရာဇဝမှုလွန်ကျူးခြင်းသည်ကြော်ကြဖို့နီလာမယ်အဲ့ဒီစကားလုံးနဲ့အဲ့ဒီတပ်ပုံလေး television နဲ့ပါသွားတော့အဲ့ဒီတယ်လီဗီရှင်းကတကပန်းလုံးကိုရောက်သွားတာဒီရုပ်ကအဲ့ဒါကိုဒီကောင်လေးကကြိုက်ပြီးကျဉ်တ်နေတာငါ့ကိုတကပန်းလုံးကပြီးသွားပြီငါနာမည်ကြီးသွားပြီဆိုပြီးတော့ဒီလိုနန်းလေသွားအဲ့ဒီတော့မကောင်းမှုကိုအကောင်းဆိုပြီးတော့သိတယ်အသိကဒါလူသိမဖြစ်နိုင်အဲ့တော့ပညာတော့သင်တော့သင်တာပဲသင်တဲ့ပညာကအဲ့လားဒီသစ္စာတို့စိုက်သောအမှန်တို့ရောက်တဲ့ပညာရေးမျိုးမဟုတ်တော့လူလောကကြီးမှာအဲ့ဒီလိုလမ်းနေဆုံးထွက်သွားပြီးတော့ဖြည်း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 လူတို့ရဲ့ဘဝဟာအောက်ကိုဆင်းသွားတာဒီတော့မြတ်ဗုဒ္ဓပေးတဲ့ပညာကတော့လူလောကကြီးကိုဟိုလစ်ပေါ့လေမြင့်တင်ပေးတဲ့ပညာငါတို့ပြောမှာရှင်းတာဆယ်ရကိုရတိုက်ကြီးတွေရှိတယ်အဲ့ဒီတိုက်ကြီးတွေပေါ်ဟိုအပေါ်ဆုံးတက်တဲ့ချိန်ချင်းဘုရားတော်ပရိသတ်တက်ကြတယ်။ဘာလဲဓာတ်လေးကခေါ်တယ်။အဲ့ဒါကိုအင်္ဂလိပ်စုံက lift လို့ခေါ်တယ်။6ယောက်9ယောက်10ယောက်တက်ရလိုက်ရင်အဲ့ဒါကိုခလုတ်နှိမ့်လိုက်တော့မတင်သွားလိုက်တာဟိုအပေါ်ဆုံးတက်ရောက်သွားတယ်။အဲ့ဒါမျိုးပဲနော်မြတ်ဗုဒ္ဓဟောတဲ့ဒီဓမ္မဟာဓမ္မ is a system နေတစ်ခုပဲ how to live standard of a man car လူတို့ရဲ့ဘဝအဆင့်ကိုမြင့်ပေးတဲ့ဤစနစ်ဟာဓမ္မအဲ့ဒီပညာမျိုးဓမ္မတဲ့ဘဝဟာမြင့်လာဒီဓမ္မနဲ့ပတ်သက်တဲ့ပညာကိုမတက်ကြဘူးသာဆိုရင်တော့
crime is a way to pain so that I'm yoga. Jai dhwaye era bhava loga yiha dhoka dhipya dhama. Raja, baba bhaunya manadi zana didi manalva. Baba bhaunya makamu ne kamu dine kuga. Manadi zana didi vidai. Irina dhamma doja manuva manuva koyare yala. Dadhava kao swama dhe madhai bhave kao madhi. Bhagamu kao mu dhina kuku. Vidate api shire padawago. Pali saloma manuva. Bhagamu kao mu dhina kuku. Vidate Abdi Shire Padawago, Pali Saloma, Manova. There is a Dine Maduhu, there is a Kaumu Leve Madiva, Makaumu Leve Madiva. You don't ever tell you, Badanaroma, Pinya Surago, Dinayama. Abdi Shire Dile Kunaga Boido, definition pure dollar. Makaumu. ติสุเรเนี่ยมาโหดาเจ้ามะก้องหมู่ติยงเนี่ยไม่ปิสงได้บาช่องมะก้องดาเลยดิโลเลเลไปติบ่ลงได้บาช่องมะก้องดาเลยเลยสอมะก้องดอสิทธิ์ท้านเนี่ยปิ้วได้ดีอหมู่ดิมะก้องหมู่มะก้องดอสิทธิ์ท้านก็บาเลยโลภะสุรามะก้องหมู่ตุโลจีนเนี่ยบาโลจีนเนี่ยเฟ้งเนาะเทมโปจ่อจ้าจีนก็ติโลจีนนี่ ถ้ามะก้องได้ไส้พี่แล้วตะคันโธดะมาเป็ดญินเสเรเนี่ยมาโธดะเป็ดทั้งนอกตะคันโมหะก็บาได้เลยอาจารย์โจก้องซูก็เวบันနိုင်ได้ตบตู้มาไม่ใช่ผู้ดิลุษิ่งเออมะก้องหมู่จีก็ก้องเทมี้တော့ฮาล่ะจ่อจ้ําหมู่ก็มะก้องหมู่มีพี่တော့จ่อจ้าราจีก็ไปจ่ายนี่တော့ดาก็อาชีกาเนี่ยบาได้สออิกโนเรอวิสสะตมอหิงโมหะ ไอ้นี่โลภะโทสะโมหะดีทั้งคู่ที่อาจารย์โหเบิกก็ปล่อยละได้ทุกข์เสบ้าที่อโจทุกข์เสบ้าที่อาจารย์เปลี่ยนผิดไปแล้วทุกข์วิเบกก็อโจลูกไอ้นี่โหลนี่อาจารย์เนี่ยอโจเนี่ยเสร็จทวนไปแล้วอเทศิกะลีน้าเลยได้อติမျိုးก็บากาเรณะสานาติติปัญญาบากาเรณะเทศิกะเปญสานาติติปิฏฐะอิติรัตตมะโตจอง ปัญญาปัญญาขอยะเรยะโลดัตถะบากังสวามะตวยมัตไถบาเวกังตะทีเอปัญญาสุเรเนยามะเอริปัญญายักกูบ่อยโดปริตาปัญญายามะเบมาเวติโนยอดาบาลิอิน this very fertile land body we ลามะရှိတော့ဒီကိုယ်ထဲမှာလောဘပဲကလာတယ်ဒီကိုယ်ထဲကပဲလာတယ်ဒေါသပဲမှာရှိတယ်ဒီခန္ဓာမှာမောဟပဲမှာလဲဒီမှာအဲ့ဒီလိုလောဘဒေါသမောဟတရားတွေကဒီဟရိယဝတ္တုဆိုတဲ့နှလုံးသားထဲမှာတည်၍မီ၍ဒီမှာပဲဖြစ်ပြီးတော့ဒီမှာပဲချုပ်သွားကြအဲ့တော့ဒီမှာပဲဖြစ်တာကိုဒီအကြောင်းတရားတွေဒီမှာပဲဖြစ်တာကိုသိလိုက်တယ်ဆိုလို့ရှိ Understand in detail the cause of a suffering. Dukkha ye achyong ye ha dimave dilu nale. Ani lovarada moha dikili da domyo domyo myo we aonde ni nalong dharema. Kanjala ya de domrata virena. Bimbanse ye ni de di virena di. Dukkha tisa virka no sinibija nale doye. Da pinya sinibija pinya. เอริโวรณะเนี่ยเกี้ยงเนี่ยดีกิริตาก็ล่ะหาดูรีมูฟบ่เนี่ยเผ่ပြစ်မလဲဆိုဒီဝရณะထဲမှာဒီกิริตาခိန်းတော့အဲ့ဒါကိုဖယ်ဖို့ရန်ဆိုလို့ရှိရင်ပညာကိုဒီထဲသွင်းလိုက်ခန္ဓာနေရာထဲဓမ္မနာသဝရณะထဲမှာပညာကိုသွင်းလိုက်ပြီဆိုဝရณะထဲပညာဝင်သွားတယ်တဲ့ဒီတိုင်းနဲ့တဲ့ကိုယ်ကစွဲနေတဲ့กิริตาဟာဒါထွက်သွားတော့ဒါနိရောဓပဲလို့အဲ့ဒီလိုလေးများပြောပြီးတော့ပြိဿ ဒီအောင်ကျူးစားနိုင်ရမယ်ဆိုရင်ဒါတကယ်ပညာတတ်ဒါဒါဘီယအကျူခိတ်တဲ့ပုဂ္ဂိုလ်ခေါ်တယ်တကယ်ပညာတတ်ပုဂ္ဂိုလ်
အဲ့လိုတင်ရမျိုးကိုတဲ့မြတ်ဗုဒ္ဓကဘတ်တော်လောကကြီးတစ်ခုလုံးတတ်စေခြင်းလုံးလို့ဆိုပြီးတော့မရမနာနေပေါင်း40နဲ့9နှစ်လောက်ကာလပါလုံးသင်္ချာပို့ချပြီးတော့ထားပြခဲ့ရောဇဝဒတံဇီဝေဒုဗ္ဗညောအသမဟိတောဧကဟံဇီဝေဒံသေယောပညာဝန္တသာဇာယိနော အကျင့်ပုဂ္ဂိုလ်ဒီပညာကင်းလျက်နှစ်တရားသိရှင်ခြင်းအကျိုးမပြည့်ချင်းနေပဲပညာနဲ့ပြည့်စုံသောပုဂ္ဂိုလ်သည်တဲ့မိမိရဲ့ဘဝကိုရှုနိုင်သုံးသပ်နိုင်တယ်ဘယ်လိုရှုတော့ဆိုတော့သုံးလုံးပင်းတမေးထားတယ်သာသီပါလေသာတိရိစ္ဆာန်မဟုတ်ဘူးသာသီလူသားတရား လူအသေးပဲကဘာလဲမကောင်းမှုကောင်းမှုဒီနှစ်ခုအသေးစိတ်ခွဲပြီးတော့သိတယ်အသိရှိမှအဲ့ဒီသတ္တဝါကိုလူခေါ်တာအဲ့ဒါကြောင့် what I တကုံးဆိုတဲ့စလုံးလေးကိုကဘလောက်လှတယ်။ဟိုတို့မဟုတ်လို့ရှိနေတယ်ငါပဲရောက်နေတယ်တို့လူပြီးရောက်နေတယ်။ဘယ်ရောက်နေတယ်လဲဘုရားသာသနာထွန်းကားတဲ့အရာရောက်နေတယ်ဖွဲ့ရအဲမ်။ငါပဲမလဲဆိုတဲ့နေရာမှာဒီလိုသိပါ။ကိုးနေရာကိုကိုမသိရင်ကိုဘာလို့မှမဲဆိုတာလည်းသိမှာမဟုတ်။ကိုးဆိုပါစို့ဗျာ what I am ยาวพุ่นนี่เลยเอ้อถ้าตําริสิตํากะซอนน้าเลยล่ะวะยาเอ็มงากูไปมาเลยอ๋อเดี๋ยวฮอดเปลี่ยนบ่มาเนี่ยแล้วติดตัวเนี่ยมั่นมั้ยหลุมมั่นเนี่ยมั่นอลุ้มมายอดกวนอะเฮดุดุงาบาลุอ่ะมั้ยเดี๋ยวพุ่นนี่เปลี่ยนมายอกนี่ไม่ชื่อสู้รู้တော့ไม่ผิดกูถ้าเตียไปฮ้อมาไอ้หลุมมาบ่ฮู้ไปเนี่ยงาบามันเลยไม่ติดงาเบมามันเลยไม่ติด ငါဘာလို့ရမယ်ဆိုတာလည်းမသိဘူးဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ကပညာအများကြီးသင်ဖို့လိုသေးတယ်တဲ့ဒီပုဂ္ဂိုလ် educated ပုဂ္ဂိုလ်လို့မဆိုနိုင်အဲ့ဒီလိုလေမိမိရဲ့ဘဝမိမိရဲ့နေရာမိမိရဲ့အလုပ်ဒါကိုစနစ်တကျသိတဲ့အသိရှိတဲ့ပုဂ္ဂိုလ်ဟာအဲ့ဒီအသိကြောင့်ပဲဟိုဘက်မှာဘာကောင်းလာလဲဆိုတော့ကိုချင်းတရားပါကောင်းလာ အသိပညာတက်လာတဲ့ပုဂ္ဂိုလ်တရားကဟိုဘက်မှာအကျင့်တရားပါကောင်းလာတယ်ပညာကင်းပြီဆိုလို့ရှိရင်အကျင့်တရားလည်းပဲအဲ့ဒါကင်းမဲ့လာတတ်ဒါလိုပြောမယ်ဆိုလို့ရှိရင်ပညာမဲ့ပြီဆိုလို့ရှိရင်သီလလည်းကင်းမဲ့တတ်ပညာမတတ်ရင်ကိုကိုချင်းတရားလည်းပြတ်တတ်အဲ့ဒါကြောင့်မို့လို့ပညာကောင်းတော့အသိကောင်းတော့ဘာဖြစ်လဲကိုချင်းတရားတွေလည်းပဲကောင်းလာတတ် ကိုချင်းတရားနဲ့ပညာရေးပညာရေးနဲ့ကိုချင်းတရားဒီနှစ်ခုကိုခွဲခြားတည်ဆောက်လို့မရဘူးဘယ်ဘယ်လဲမှာညစ်ချင်းပင်နေရင်ညာလဲနဲ့ဆေးရညာလဲမှာညစ်ချင်းပင်နေရင်ဘယ်လဲနဲ့ဆေးရဘယ်ချီတော့မှာညစ်ချင်းပင်တော့ရေလောက်ညာချီနဲ့ပွတ်တာညာချီမှာညစ်ချင်းပင်တော့လဲဘယ်ချီနဲ့ပွတ်တာအဲ့ဒါလိုပဲပညာမတောက်ပြောင်ရင်ကိုချင်းတရားနဲ့တောက်ပြောင်အောင်လို့ ကိုချင်းတရားမတောက်ပြောင်ရင်ပညာနဲ့တောက်ပြောင်အောင်လို့ကိုချင်းတရားနဲ့ပညာပညာနဲ့ကိုချင်းသီလနဲ့ပညာပညာနဲ့သီလဒီနှစ်ခုကပြန်လည်တခါတည်းအချင်းချင်းပတ်သပြီးတော့တောက်ပြောင်အောင်လုပ်သွားတာလက်တစ်ဖက်လိုပဲအဲဒါကြောင့်သီလပရိဒေါတာပညာပညာပရိဒေါတာသီလဉာဏ်ပညာကိုသီလပရိဒေါတာသီလနဲ့ဆင်းရတယ် ဉာဏ်ပရိဒေါတံသီလံသီလသီလကိုပညာပရိဒေါတံပညာနဲ့ဆင်းရတယ်သီလဝတ္တပညာသီလရှိတဲ့ပုဂ္ဂိုလ်မှာပညာလည်းရှိလာနိုင်တယ်ဉာဏ်ဝတ္တသီလံပညာတတ်တဲ့ပုဂ္ဂိုလ်မှာကိုခြင်းတရားလည်းကောင်းလာနိုင်တယ်သီလပရိဘာဝိတာပညာဉာဏ်ကိုကိုခြင်းတရားနဲ့တည်ဆောက်ရမယ် ဉာဏ်ပရိဘာဝိတံသီလကိုခြင်းတရားကိုပညာကြီးနဲ့တည်ဆောက်ရမယ်
Yanda Dila Data Binya Jimogoma Dila Shi do Bogoma Binya Dadaine Yada Binya Dada Dila do Bogo Binya Daya A Jim Bogo Binya Daya Do Bogo Dila Gongaine Badina Bada Do Adi Chirabena Chirabego Say the Lova Hadina Dando Adi Let the Ven and Let the Bego Say the Lova Dila brido da binya binya brido da dila dila ne binya go binya ne dila go si jo tu binya bare lo dada ba kaun swa ma twe ma thai ba be kaun me di o ya sa jo ga baby tara min daya dina So, oh, Bailo, Nini, the kid, the kidma. Chiduji, the banditi, Suraha. That's all, yeah, Diviama, the lonely Tara, go to Abido, Dakai, Nene. Nibong, Yazwa, Dailu, Kailu, Mayare. Chiduji says, Dailu, Kailu, Mayare, the lonely go. Banditiga, Konea, the Golo, Kyokin, Nene, the Omien Lagera. Era sebuega bianla lo bayenga jesu ri tin lo lo so pi lo nga min de ya khan sa de si sein atai tin mi khone ye min si sein ko a pi hori ya sa jo ma chait de lo khan sa kwa so pi lo bayenga aung mye ne sit tu ji ko su pe da era min si sein me ana a pi ya de khone ye atwin ma Enago, a long chavunga, do got no egg. When you do Zadori, man, Yaji City. Now let me meet that on a bad day, Zado Baba. Kadaba, Paya, let the dog, Kala, Dilobe, Sidu, Jida, Yasip, Puerto, Ada, Gigi, Mini. Sepoega, Biala, Aunine, Sidu, Ji, Payanga, Missis, and Gombira. Error Missy, the man, and a coyade, Sidu Giga, Conneye, a drama. Maybe the Sisi, the Payanet, Nagago, Conneye, Lone, a Lu Baby, the Lu Jibuzu, the Diana, Vare. Era Sidu Gita, Elizago, Bambi, Dodo, Ned, Bound Chola, do the Bemidara, Mimchela. Go Bemidara, may a letter say, boy, our name, Manda D, Sidu Gigo. Messi, the man, and a cone, a cone, weirdo, than the digger. Balo the lens, or Barani, the mule loma, mule, slapper of Danza Simido. The mule loma, near Dama, Cassidri, near Dama, Bisoyame, near Dame, Dimo Yame, near Dama, Bogame, so beat up, Bogweri, Cabweri, Dweri, Subweri. Any camera on a mule de puerri, the mule on low beetle, D. Aumene Sidu Giga, Eri Piovuego, Duconeye Cantara. Era Javi Yado Leve Hella, a long chada de Pogu Jaro, a golo puny vidalu, Chitwa. Conea Lolo Gamagone, Bio Nide, D. Vandadia. The Miolo Shire Gaji, the Rega, Gong Tansi Bidom, a chosen or Gaji, the Diabu, Anama, Luga Juiche Bido, Layuzin Li Ta Bido, Ugo, Yuyu Yaya, Lujibu, Muita. Ah, Ayadam Mesulan, Bibo, Yicho Mesulan, Bala Bibo, Yam Mesulan, Bibo, A Mesulan, Yakin Bibo, Agajin, Ajijin, Sulan, Kabo, Sujin, Nadam Mesulan, Supo, Digaji, Dega. And I'll do that later, he got you, they got it, he's it, do you, Jack, oh, Gina, oh, Pivio, that Niyama. Kana Google, Lapa, Sijin, no, Dinde, Sijin, no, a choice, Mabi, Bibendi, my solo, so be the men down, wow, Mosabu, wow, Zaja, Babu, Nangaji, Pietwa, or Dandari, Majiga, G, and Majak, Benny, my solo, so, Mabi, only Sabi, the Kali, they none, and do it a little later. Era gaya gaya ne kone ye zira bimang dayo, ee bie dayo, sa bie dayo. Allah zong gaji de, biong su le bido, di dwa.
အဲ့ဒီကားကြီးသမားကိုကြီးပြီးတော့ကာမယာကကာမိဆန္ဒပြင်းစွာဖြစ်နေတဲ့ဒီစစ်သူကြီးဟာပြောဆိုလဲပြီးတော့ဒီလေးသွားရောဂျင်းထဲမှာလောင်လိုက်တဲ့ဒုက္ခ။အိုးလှတော့ကလူတွေပြောသလိုပြောရင်တော့ငရဲကြီးရှိတတ်ကိုမြူထားသလိုပဲတဲ့ဘုရား။အဲ့ဒီအပူကိုဘယ်သူငြင်းအောင်လုပ်ပေးနိုင်မလဲလို့ရာဇဂျိုလှဲ့ရှာတာ။ အပူကိုငင်းအောင်လုပ်ပေးနိုင်တဲ့ပုဂ္ဂိုလ်မရှိဘူး။အဲ့တော့သူ့ရဲ့ပေါင်းသင်းတွေကသူ့ကိုတွဲဆွဲပြီးတော့မူးမေ့နေတဲ့စစ်သူကြီးကိုဘုရားရှင်ခေါ်သွားကြတာ။တလောက်မိတ်မဲမူးယူပြီးတော့ကာမဂုဏ်နဲ့ပြောတဲ့စစ်သူကြီးဘုရားရှင်မောက်ရောက်တော့ပရိသတ်ရဲ့မြတ်စွာဘုရားကသီလကိုစမဟောဘူး။ ဘုရားတို့ပရိသတ်တို့ရှင်လင်းစရာမလိုဘူး။ဒါတော့အချင်းပြည့်နေတဲ့ဒီစေသူကြီးကိုဘုရားကသီလကထာဆိုတဲ့ကိုချင်းတရားမဟုတ်။ဘာဟုတ်လဲဆိုတော့ပညာကထာဟော။ပညာကထာမှာလည်းပဲအတိတံ နန္ဒဂမေယနပတိကံခေအနာဂတံ ဟေသန္တတိခိုးတဲ့စေသူကြီးအတ္တတဏ္ဍနောကမေအတိတ်ကိုပြန်တွေးပြီးတော့စိတ်မအေးအောင်ဆွေးမနေနဲ့အတိတ်ကိုပြန်တွေးပြီးတော့စိတ်မအေးအောင်ဆွေးပြီးတော့ဆွဲလန်းတော့ပင်မန်းတော့မနေလင်းနဲ့အတိတ်ကခုနှစ်ရက်ခံစားခဲ့တဲ့ကာမဂုဏ်တွေအကုန်လုံးကုန်ခဲ့ပြီအဲ့ဒါတွေပြန်တွေးပြီးတော့ဆွေးမနေနဲ့တော့ နာပတိကင်ခေအနာဂတံရောက်မလာသေးတဲ့အနာဂတ်ကိုလည်းမျောတွေးပြီးတော့ပင်မမနေနဲ့ဒါပညာပဲမင်းအတိတ်ကိုပြန်တွေးပြီးတော့လဲဆွေးမနေနဲ့အနာဂတ်ကိုလည်းတွေးပြီးတော့မျောမနေနဲ့အနာဂတ်ကိုလည်းပဲမျောလင်းပြီးတော့ပင်ပန်းမနေနဲ့ရသော်ဘုရားကအတိတ်နဲ့အနာဂတ်ကို အနာဂတ်ကိုလည်းကြူပြီးတော့မစဉ်းစားဘူး။အတိတ်ကိုလည်းလှမ်းမျောပြီးတော့မနေနဲ့။ဒါကြောင့်လဲဆိုတာအတိတ်ဆိုတာလည်းပြီးသွားပြီမရှိတော့ဘူး။တကယ် realistic မဟုတ်တော့ဘူး။အနာဂတ်ဆိုတာလည်းပဲရောက်မလာသေးတဲ့အတွက်ကြောင့်မလို့သူလည်း just like a dream ပဲအိမ်မက်လိုပဲမပေါ်လာသေးတဲ့ဥစ္စာကိုတွေးရတာအိမ်မက်တဲ့ဖွားရတဲ့အတိုင်းအဲ့တော့ future ဆိုတာလည်း uncertain ဘာမှမ သိကြဘူး အတိတ်ဆိုတာလည်းပဲ not reality everything has gone အကုန်လုံးသွားပြီဘာမှ realistic တကယ်အရှိကဘာလဲဆိုပိစုတ်ပံအဲဒါကြောင့်ယံပုပ္ပေတံဝိသောတိဟိပိစ္ဆာတိမဟုကိဉ္စနံမေဇေစေနောကဟိတတိဥပသံတောစရိတတိယံပုပ္ပေတံဝိသောတိဟိ အတိတ်တုန်းကဆွေဆွေပြီးတော့လာခဲ့တဲ့တော့ကဆိုတဲ့မျက်ရည်ပေါက်တွေကိုလည်းခန်းချောက်အောင်သင်တော့သင်ပြီးတော့အတိတ်ဆိုတာကုန်သွားပြီ။ဥပ္ပဒိပင်ဆိုပြီးတော့အကုန်လုံးပြည့်စုံပြီ။ပေစာတေမဟုကိစ္စနအနာကဘာဖြစ်မလဲဆိုတော့တွေးပြီးတော့ကြောက်ကြလို့လည်းမနေလိုက်နဲ့။အတိတ်ကဟာလေးလည်းပြန်ဆွေးပြီးတော့ပူပန်းမနေနဲ့ အတိတ်ကကြားခဲ့တဲ့မျက်ရည်ကိုသင်္ဒီခန်းချောက်အောင်လို့တော့မေဇာတိမဟုကိစ္စနံအနာကဘာမျိုးဖြစ်အောင်မလဲဆိုပြီးတော့လည်းပဲကြိုတင်ပြီးတော့မင်းကြောင်းကြောင်းကြားကြမဖြစ်နဲ့ကွာမေဇေစီနောဂဟိတတိဟောဒီပိစုတ်ပံတဲ့တဲ့မှာပေါ်ပေါက်နေတဲ့ဒီ reality ပေါ့တကယ်အရှိကပိစုတ်ပံတဲ့တဲ့ ပိစုတ်ပံတဲ့တဲ့ဖြစ်နေတဲ့တကယ်အရှိတရားပေါ်မှာစိုက်ကြည့်ပြီးတော့အဲ့ဒါကိုလည်းပဲအေတံမမငေါ့ဆန်ဆိုပြီးတော့မင်းဖက်မထားလိုက်နဲ့။ဒါပညာ။အတိတ်ပြန်တွေးပြီးတော့ပူဆွေးမနေနဲ့ကုန်သွားပြီ။အနာကမျောပြီးတော့လဲကြောက်ကြမနေနဲ့ရောက်မလာသေးဘူး။ပိစုတ်ပံဖြစ်ပေါ်ဖြစ်ပေါ်ဖြစ်ပေါ်နေတဲ့ခဏတိုင်းခဏတိုင်းသောအရှိတရားတွေကိုလည်းပဲ မကြခင်ကြောက်ွယ်မှာမလို့သူကလည်းဖမ်းပြီးတော့ဆွဲပြီးတော့ငေါ့ဆာဆိုပြီးတော့မင်းသိမ့်ပိုင်မထားတဲ့မေဇေစေနောဂဟိတတိ
အဲ့ဒီသုံးချက်ကိုစနစ်တကျမရှိနိုင်သုံးတဲ့လူချင်းရဲ့ဥပါဒံတော့စရိတ်သတိဥပါဒံတော့ကိလေသာဝဘုခသိအငြိမ့်ကြီးငြိမ့်နေပြီပဲစရိတ်သတိမင်းနိုင်ပေလိမ့်မယ်လို့တထာနတ်လူတို့ဆရာဘုရားရှင်ကိုရောင်မြတ်သည်အဝါစကရုဏရှိတာမေတ္တာအပြင်ဟောကြားတော်မူခဲ့ပါပဲသတိ အဲ့ဒါကြောင့်ဝိပဿနာဆိုတာအတိတ်ကိုလည်းပြန်မရှုဘူးတဲ့အနာဂတ်လည်းကြိုမရှုဘူးပြစ္ဆုတ်ပန်တဲ့တဲ့ကိုရှုတယ်ဝိပဿနာရှုတယ်ဆိုတာအတိတ်ကိုလည်းပြန်မရှုဘူးဘာကြောင့်လဲကုံသွားပြီမရှိတော့အနာဂတ်ကိုလည်းကြိုတင်ရေးမရှုဘူးမရောက်လာသေးလို့ပြစ္ဆုတ်ပန်တဲ့တဲ့မှာတော့ဘာဖြစ်လဲတကယ်အရှိ realistic မို့လို့အဲ့ဒါကိုရှုတယ်အဲ့ဒါကိုရှုတယ်လေငါ90ဆိုပြီးတော့သိမ့်ပိုက်လို့မရှုဘူးအဲ့ဒါပဲများစွာဖေကမိန့်လိုက်တော့အတိတ်ကခொနှစ်ရက်လည်းသူပြန်မကြည့်ဘူးနောက်အနာကစေသူကြီးဘဝတလောက်လာတဲ့မိမတွေပဲလျှောက်ရအောင်မှလဲဆိုတော့လဲမျောပြီးတော့မတွေးတော့ပြေဆုံးပါသူရဲ့တလံမြတ်ရှိတဲ့ကိုယ်ထဲဖြစ်ပေါ်စင်းဖြစ်တဲ့နာယုတ်ပေါ်မှာအဲ့ဒါလေးဆိုင်ပြီးတော့ညံလေးတင်လိုက်တဲ
အဲ့ဒီဒေသနာဆုံးပါပဲတန်တတိအမှုပြောက်ရုံမကအယူပြောက်ရုံမကပြိလိတာတွေပါအကုန်ပြောင်းပြီးတော့ယဟန္တာဖြစ်သွားယဟန္တာဖြစ်ပြီးမြတ်စွာဘုရားကိုယ်တော်မြတ်ကိုကောင်းရင်တော့ဓာတ်ခုနှစ်ဆင်းလောက်ပြန်တဲ့တကူတွေပြမြတ်စွာဘုရားကိုယ်တော်မြတ်ကိုအကျဉ်းချင်းရှိခိုးပြီးတော့အဲ့ဒီမှာသူပြိနိဗ္ဗာန်ဖြစ်သွားတာဒီတော့ ပညာပရိဒေါဒံသီလံသီလသီလကိုပညာပရိဒေါဒံပညာနဲ့ဆေရရယ်ပညာပရိပါဝိဒံသီလံသီလသီလကိုပညာပရိပါဝိဒံပညာနဲ့ဒီဆောင်ရယ်တန်တတိရဲ့ဘဝဘာသီလမှရှိခဲ့တာမဟုတ် ဘာသီလမှရှိခဲ့တာမဟုတ်တဲ့ပုဂ္ဂိုလ်ကုရဟတ္တပုစိုက်ပြီးတော့ယဟန္တာဖြစ်သွားပြီဆိုတဲ့အချိန်မှာဘုန်းကြီးတို့ပြောကောင်းကမျိုးကောင်းသမီးတွေဘာမှစဉ်းစားစရာမလိုဘူးအရဟတ္တမေအရဟတ္တဖို့နဲ့တွဲပြီးတော့သီလတွေကအလိုလိုအကုန်လုံးပါသွားပြီးသားအဲ့ဒါဘာလဲဆိုတော့ညာလက်ကနေဘယ်လက်ကိုဆေးသလိုညာရှိကနေဘယ်ရှိကိုပို့လိုက်သလိုပဲ ညာရှိကဘယ်ရှိကိုပို့ဘယ်ညာလက်ကဘယ်လက်ကိုပို့လက်နဲ့စလုံးပြောင်းသွားတယ်။နှံရှင်းသွားတယ်။အဲ့ဒါလိုပဲပညာကိုတိဆောက်လိုက်တာနဲ့တပြိုင်တည်းတည်းသီလကိုပါတိဆောက်ပြီးသားဖြစ်သွားတယ်။ပညာပြည့်စုံသွားတဲ့အတွေ့အကြုံသီလပါပြည့်စုံသွားတယ်။အဲ့ဒါကိုပြဗုဒ္ဓမိန်တာ။သီလပရိဒေါဒပညာပရိဒေါဒံသီလံသီလသီလကိုပညာပရိဒေါဒပညာနဲ့ဈေးရယ် ပညာဝိဒပညာနဲ့ဒီထောင်လိုက်တဲ့ပညာဝတ္တသီလပညာရှိတဲ့ပုဂ္ဂိုလ်အတွက်သီလလည်းရှိလာတယ်။တဏှတိယဟနာဖြစ်ပြီးယသီလမရှိဘူးလို့ဘယ်လိုမှပြောမရဘူး။ရတ္တမနဲ့တွဲတဲ့ဩသီလတွေသတုပါရိသုတိသီလအကုန်လုံးပြည့်စုံသွား။ယာတာပညာတတ္တသီလခြင်းပုဂ္ဂိုလ်မှာပညာရှိတယ်ဆိုရင်တို့ပုဂ္ဂိုလ်မှာသီလလည်းရှိလာနိုင်တယ်။ လောကသမေလူလောကကြီးရဲ့အတွင်းမှာယရိဒယောအယံအေကဓမ္မတိအေကဓမ္မအေကဓမ္မအမြန်ဆုံးအယံဝတ္ထုအမြန်ဆုံးအရာဝတ္ထုလူတကားပြောဆိုရင်နေကြတယ်အေတံတိဝေဇနတုအေကဓမ္မဆိုတဲ့ဒီစကားရဟာသီလပညာနဲ့သီလနဲ့ပညာဒီနဲ့ခုလို့ရဲ့အဓိဝေဇနအမည်ပါပဲ လောကရတခုလုံးလူတို့ရဲ့အမြန်ဆုံးဥစ္စာဆိုတာကဘီသီလနဲ့ပညာသောမောပညာနဲ့သီလဒီနှစ်ခုပါပဲရဲ့လို့သာထာလူနဲ့တို့ဆရာဘုရားရှင်ကိုရောမြတ်သည်အဝေါ်စာကလုနာရှိအရှုဟောကြားတော်မူခဲ့ပါပဲတည်း။ယောဇဝတ္တတံဇီဝိတုပညောအတ္တမဟိတောဧကံဇီဝိတံပညောပညာဝန္တသဇာယိနော
ဘေကဝေရန်တော်ရောအကျင့်သူသည်တောပညာပညာကင်းလင်အတ္တမဟိတမိမိရဲ့စိတ်ကိုကောင်းစွာစောင့်တည်နိုင်ခြင်းအလျင်မရှိဘဲဝဒသတံနိဗ္ဗာန်တရားရှိပြီးကြောင်းစီဝေရခြင်းနဲ့သက်ရှင်ရတတ်တာထို့သူဤဝဒသတံစီဝေတံနိရယသက်ရှင်ခြင်းသည်နတရားကြောင့်မပြီးအချင်းဤပဲပညာဝဒသပညာနှင့်ပြည့်စုံသောပုဂ္ဂိုလ်ဤဇာယိနောလက္ခဏာကိုရှုနိုင်သောပုဂ္ဂိုလ်ဤဇာယိနောတိစ္ဆာကိုရှုနိုင်သောပုဂ္ဂိုလ်ဤဧကဟတနိတယတဏ္ဍေမြာစီဝိတံသက်ရှင်ခြင်းသည်ပေရောမျက်လာပေရယလောငါတနလူတော်ဆရာဖြစ်တော်မူသောဘုရားရှင်ကိုရောမျက်သည်ဘဝကံဘဝဧကံဘဝရတံဖို့ကိုပညာတိပညာဟူ၍အဝါစကရုဏာရှိရှုဟောကြားတော်မူခဲ့ပါပေသည်။ပညာကထာပညာပြည့်စုံသဖြင့်သီလပါပြည့်စုံသွားတဲ့အကြောင်းကောင်းစွာဖော်ပြတဲ့ဘဝရဲ့တန်ဖိုးလို့ဆိုရတဲ့ပညာကထာဤမှာပဲပြီးပါပြီ။အလုံးစုံသူတော်ကောင်းတွေမိမိတို့ရဲ့ဘဝကိုအေးတလံမျက်ရှိတဲ့ခန္ဓာတွေရှိတဲ့အရှိတဲ့အမှန်ကိုတကယ်သိတဲ့ပညာရက်ဖြင့်တဲ့ဘဝရဲ့တန်ဖိုးကိုအလုံးမြင့်တဲ့မြင့်အောင်မြင့်တင်ကြပါမြင့်ထားပြီးတဲ့ဘဝကိုလည်းပဲဒီပညာရပ်ပြီးအောက်တန်းကျမသွားအောင်ထိန်းထားနိုင်ကြပါစေလို့အလောဘတိုက်တွန်းပြီးတော့နေကောင်းချုပ်ပါပြီဗျာ။ gain အလောအမြဝေဖို့လိုက်ဆုံးကြ။ဣဒံမေပေါင်းဉ္ဇံဘောဓိညာနတ္တဘောဓိညာနတ္တပစ္စယောဘောဓုရှင်ဘုရားဘုရားတပည့်တော်တို့ဤဓမ္မဒါနဓမ္မပူဇာဓမ္မသဝနာဓမ္မသေဒနာဤကောင်းမှုသည်သစ္စာလေးဓမ္မတရားမှန်ကုန်ပိုင်ချတဲ့ပင်သိမြင်နိုင်သောဘောဓိဉာဏ်ဤအထောက်အပံ့ဖြစ်ပါစေသတည်းဤကောင်းမှုကုသိုလ်အဖို့ကိုကြွရောက်လာသောပရိသတ်ကိုအစပြု၍ဘုံ31ဖြစ်ဖြစ်များစွာသတ္တဝါအနန္တတို့အားအညီအမျှဝေင့ပါကုန်၏သောတော်များစွာသတ္တဝါတို့သည်ဤကောင်းမှုဘို့ကိုအမြတ်ယူ၍ဝန်သာကြသည်ချမ်းသာကြသည်ဖြစ်ပါစေသောအမြတ်ဓမ္မဂတိကဆရာတော်ကြီးများဟောကြားတော်မူအပ်သောတရားတော်များကိုစီဒီလေးစာတပ်ပြားများဖြင့်ဝယ်ယူပူဇော်လိုပါဖြင့်အမှတ်163ဘိုးစွန်ပက်လန်းစူပါဟိုက်ဒေသံတွင်ရရှိနိုင်ပါကြောင်းဖုန်း 3125926